GMC က General Motor Group ကနေခေါ်ထွက်လာပြီးတော့ GMC အပြင် Chevrolet Cadillac ပြည့်စုံပြီးတော့3မျိုးလာတယ်။ Train မှာဆိုလို့ရှိရင်4မျိုးရှိတယ်။အခုလည်းမြင်နေရတဲ့ဒီကားလေးကတော့ GMC Terrain SLT 2018 Nissan SUV အမျိုးအစားပဲဖြစ်ပါတယ်။ T-shape LED headlight ကိုသုံးပေးထားပြီးတော့ 18 inches alloy wheel တကားလက်ကင်မှာ keyless entry clock ပါတယ်။ Taillight ကလည်းအရှိကလိုပဲ T-shape LED taillight နဲ့ Terrain siren ပါမယ်။နောက်ခံရဲ့အကျယ်ဆိုလို့ရှိရင်လည်း luggage 3လုံးဒါမှမဟုတ်အသေးဆိုလို့ရှိရင်4လုံးလောက်ထိဆက်နေပေါ့နော်။တကားပေါ်မှာဆိုလို့ရှိရင် seat memory adjust လုပ်လို့ရ2ခုပါတယ်။ချိန်ပြီးအဖွင့်ပိတ်ကိုဘေးမှာခလုတ်တင်တက်လုပ်ပေးထားပြီးတော့ handbrake ပါမယ်။ infotainment screen မှာဆိုလို့ရှိရင် Apple CarPlay Android Audio သုံးလို့ရတယ်။ down ရဲ့စစ် link ရဲ့စစ်နဲ့ driving mode ဆိုလို့ရှိရင် city snow ဆိုပြီးတော့2မျိုးသုံးလို့ရတယ်။ GMC ရဲ့ gear position ကသူကခလုတ်လေးနဲ့လုပ်ပေးထားရပေါ့နော်။ engine ပိုင်းမှာဆိုလို့ရှိရင် 1.5 turbo 190 horsepower 295 Nm torque ကိုသူက nice automatic transmission နဲ့ all wheel drive မောင်းလို့ရတယ်ပေါ့နော်။သူက airbag 6လုံး speaker 6လုံးပါတယ်။